Hello အားလုံးပဲမင်္ဂလာပါ Smart English ကနေပြီးတော့ပြန်လည်ကြိုဆိုပါရစေဒီကနေ့ဒီဗီဒီယိုမှာတော့ကျွန်တော်ကလူအများစု confuse ဖြစ်လေဖြစ်တာရှိတဲ့ would နဲ့ used to ရဲ့ခြားနာချက်ကိုပြောပြပေးတော့မှာဖြစ်ပါတယ်ဒီနှစ်ခုရဲ့အသုံးကအရန်ကို similar ဖြစ်တယ်ပေါ့နော်သူတို့နှစ်ခုကိုအတိတ်မှာကျွန်တော်တို့လှုပ်လေလှုပ်ထားရှိခဲ့တဲ့အလေးအကျင့်တွေနဲ့ပတ်သက်ပြီးတော့ပြောဆိုတဲ့အခါမျိုးမှာသူတို့နှစ်ခုကိုသုံးတာဖြစ်တယ်အဲ့လိုမျိုးအရန် similar ဖြစ်တယ်ဆိုပေမဲ့လို့သူတို့နှစ်ခုကြားထဲမှာလည်း slight different ပေါ့နော်ခြားနားမှုလေးတွေအနည်းငယ်ရှိတယ်ဒါကိုဒီကနေ့ဒီဗီဒီယိုမှာကျွန်တော်မိတ်ဆွေများအတွက် sharing လုပ်ပေးသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အများစုက would လို့ပြောလိုက်တာနဲ့ future နဲ့ပတ်သက်တာကိုပဲအများစုကသိတာပေါ့နော် would က future နဲ့ပတ်သက်တဲ့အသုံးအနှုန်းတွေပေါ့ဥပမာ if I won the lottery I will buy a new car ငါထီပေါက်ခဲ့ရင်ကားအသစ်တစ်စီးဝယ်မယ်ဆိုတဲ့သဘောမျိုးเนาะအနာဂတ်မှာကားအသစ်တစ်စီးဝယ်မှာထီပေါက်ခဲ့ရင်ဒါဆိုတော့ future နဲ့ဆိုင်တာပေါ့ပြီးရင် would you like to drink a cup of coffee မင်း coffee တစ်ခွက်လောက်တောက်မလားဒီမျိုး request လုပ်တာဒါလည်း future နဲ့တနည်းတစ်ပုံသက်ဆိုင်တာပဲပေါ့နော်ဒါမျိုးကိုပဲကျွန်တော်အများစုကသိတာတကယ်တော့မှဒီ would ကိုကျွန်တော်အတိတ်အတွက်လည်းသုံးလို့ရတယ်ဒါကနည်းနည်းလူသိနေတယ်ပေါ့နော်အတိတ်ကကိုယ့်ရဲ့အလေးအကျင့်တွေနဲ့ပတ်သက်ပြီးပြောဆိုတဲ့အခါမျိုးမှာဒီ would ကိုသုံးလို့ရတယ်ဆိုတော့ဒီနေရာမှာသူက used to နဲ့တွားပြီးတော့တူနေတာ used to ကလည်းအတိတ်ကကိုလှုပ်လေလှုပ်ထားရှိခဲ့တဲ့အလေးကျင့်နဲ့ပတ်သက်ပြီးတော့ပြောဆိုတဲ့အခါမှာလည်းသုံးလို့ရတယ်ဆိုတော့အဲ့ဒီနေရာမှာ used to နဲ့ would ကတွားပြီးတော့ similar ဖြစ်နေတာဆိုတော့သူတို့နှစ်ခုကြားထဲမှာရောဘယ်လိုမျိုးခြားနားမှုလေးတွေရှိလဲနော်နှစ်ခုစလုံးကအတိတ်ကအလေးကျင့်နဲ့ပတ်သက်ပြီးသုံးတာဆိုပေမဲ့လို့သူတို့နှစ်ခုကြားထဲမှာဘာလို့ဟာမျိုးလေးတွေခြားနားနေသေးတယ်လဲဒါကိုဒီကနေ့မှာကျွန်တော်ပြောပြပေးမှာဖြစ်ပါတယ် Okay ပထမဆုံးအနေနဲ့ used to ကိုဘယ်လိုနေရာမျိုးမှာသုံးတယ်ဆိုလို့ရှိရင်ကျွန်တော်အတိတ်မှာကိုလှုပ်လေလှုပ်တာရှိတဲ့အလေးကျင့်တစ်ခုအဲ့ဒီအလေးကျင့်ကယနေ့အခါမှာတော့မရှိတော့ဘူးเนาะအဲ့လိုမျိုးပြောချင်တဲ့အခါမျိုးမှာ used to ကိုသုံးပြီးပြောလို့ရတယ်ပေါ့နော်ကိုယ့်ရဲ့အတိတ်မှာတော့လှုပ်လေလှုပ်တာရှိတဲ့အလေးကျင့်တစ်ခုယနေ့အခါမှာတော့မလှုပ်ဖြစ်တော့တဲ့အလေးကျင့်ပေါ့နော်အဲ့ဒါမျိုးကိုပြောချင်တဲ့အခါမျိုးမှာ used to ကိုသုံးပြီးတော့ပြောလို့ရတယ်เนาะဆိုတော့သူကဒီအတိတ်ကကိုလှုပ်လေလှုပ်တာရှိတဲ့အလေးကျင့်မှာသူကနှစ်မျိုးရှိတယ်သူက action နဲ့ဆိုင်တဲ့အလေးကျင့်ရှိတယ် state နဲ့ဆိုင်တဲ့အလေးကျင့်ရှိတယ် action နဲ့ဆိုင်တဲ့အလေးကျင့်ဆိုတာကတော့ action ဆိုတာကတော့အားလုံးသိတဲ့အတိုင်းကိုယ့်ရဲ့လှုပ်ရှားမှုပါတဲ့အလေးကျင့်ကိုဘာလှုပ်လေရှိတယ်ဘာကင်လေးရှိတယ်เนาะအဲ့လိုမျိုးအလေးကျင့်နဲ့ပတ်သက်ပြီးတော့လဲ used to ကိုသုံးလို့ရတယ်ပြီးရင် state ဆိုတာဘာလဲဆိုတော့ကျွန်တော်တို့သူက action မဟုတ်ဘူးเนาะဥပမာကိုတွေးပုံခေါ်ပုံကိုတွေးလေတွေးထားရှိတဲ့ပုံစံဆိုရင်ဒါ state နဲ့ပတ်သက်တဲ့အလေးကျင့်เนาะကိုခံစားလေခံစားထရှိတယ်ဆိုလို့ရှိရင်ဒါ state နဲ့ပတ်သက်တဲ့အလေးကျင့်เนาะအဲ့လိုမျိုးအလေးကျင့်အတွက်လည်း used to ကိုသုံးလို့ရတယ်เนาะဆိုတော့ကိုယ့်ရဲ့အတိတ်ကအလေးကျင့်တစ်ခုအဲ့ဒီအလေးကျင့်တစ်ခုကယနေ့အခါမှာတော့မရှိတော့ဘူးเนาะဆက်ပြီးတော့အလေးကျင့်ဖြစ်မရှိတော့တဲ့အခါမျိုးမှာဒီ used to ကိုသုံးပြီးတော့ပြောလို့ရတာဖြစ်တယ် Okay ဥပမာကြည့်မယ်ဆိုလို့ရှိရင် I used to go to school by bus ငါကျောင်းကိုဒီ bus ကားဖြင့်သွားလေ့ရှိတယ်เนาะအတိတ်မှာတော့ငါကျောင်းကို bus ကားဖြင့်သွားလေ့ရှိတာเนาะယနေ့ခါမှာတော့သွားသေးလားဆိုတော့မသွားတော့ဘူးအတိတ်မှာလှုပ်လေလှုပ်ထားရှိတဲ့ပုံစံဒီနေရာမှာဆိုရင် I used to go ဆိုတာသွားသည်သူက action နဲ့ဆိုင်တာ action နဲ့ပတ်သက်တဲ့အလေးအကျင့်ပေါ့နော်ဆိုတော့ I used to go to school by bus alright နောက်ထပ် example တစ်ခုအနေနဲ့ I used to know a lot of sounds okay ငါတခြင်းအများကြီးကိုသိခဲ့တယ်เนาะအတိတ်မှာတော့ငါတော့တခြင်းအများကြီးကိုသိလေသိထရှိခဲ့တယ်ဒါပေမဲ့ယနေ့အခါမှာတော့အဲ့လောက်ကြီးမသိတော့ဘူးเนาะအတိတ်မှာတော့တော်တော်များများကိုသိခဲ့တယ်ဆိုတော့အတိတ်မှာသိလေသိထရှိခဲ့တဲ့အလေးအကျင့်အဲ့ဒါကိုပြောချင်တာဖြစ်တဲ့အတွက်ကြောင့်မလို့ used to ကိုသုံးတာဒီနေရာမှာ know ဆိုတာသိတယ်ဒါက action နဲ့ဆိုင်တဲ့အလေးကျင့်မဟုတ်ဘူးเนาะသူက state နဲ့ဆိုင်တဲ့အလေးကျင့်เนาะ I used to know a lot of sounds alright ဆိုတော့ used to ရဲ့အသုံးကဘာလဲအတိတ်မှာကိုလှုပ်လေလှုပ်တာရှိတဲ့အလေးကျင့်တစ်ခုအဲ့ဒါကယနေ့အချိန်မှာအလေးကျင့်ဖြစ်မရှိတော့တဲ့အရာမျိုးမှာဒီ used to ကိုသုံးပြီးတော့ပြောလို့ရတယ်သူကအလေးကျင့်ဆိုကမှသူကနှစ်မျိုးရှိတယ် action နဲ့ဆိုင်တဲ့အလေးကျင့်ရောဒီ state နဲ့ဆိုင်တဲ့အလေးကျင့်နှစ်မျိုးစလုံးအတွက်ဒီ used to ကိုသုံးပြီးတော့ပြောလို့ရတယ်ဒါ used to ရဲ့အသုံးပေါ့နော် okay ဆိုတော့အခုခါမှာတော့ would ရဲ့အသုံးပေါ့နော် would ကလည်း used to နဲ့အတူတူပဲကျွန်တော်တို့အတိတ်မှာလှုပ်လေလှုပ်ထားရှိတဲ့အလေးအကျင့်တွေပဲသုံးတာပဲပေါ့နော်ဒါပေမဲ့သူကအတိတ်မှာပို့ပြီးတော့ repetitive လို့ခေါ်တဲ့ထက်ခါတလဲလဲဆန်တဲ့အလေးအကျင့်တွေအတွက်သုံးတယ်
နော်အတိတ်မှာထက်ခါတလဲလဲခဏခဏလှုပ်ဖြစ်တဲ့အလေးကျင့်တဲ့ပတ်သက်ပြီးပြောချင်တဲ့အခါမျိုးမှာဒီ would ကိုသုံးတယ်နော်သူ့ရဲ့ထူးခြားချက်ကသူ့မှာကကျွန်တော်တို့အချိန်လေးတွေထည့်ပြီးသုံးရင်ပို့ပြီးတော့အဆင်ပြေတယ်ဥပမာ sometimes every day every week for example အဲ့လိုမျိုးကျွန်တော်တို့ပို့ပြီးတော့ repetitive သဘောကိုစောင့်တဲ့အသုံးအနှုန်းလေးတွေထည့်ပြီးတော့သုံးရင်ပို့ပြီးတော့အဆင်ပြေတယ်နော်ပြီးရင်သူက action only okay ဒါက used to နဲ့အဓိကခြားတာပေါ့နော်သူက used to လို့ state နဲ့ဆိုင်တဲ့အလေးကျင့်ရော action နဲ့ဆိုင်တဲ့အလေးကျင့်ရောမရအောင်သူက action only ပဲ action နဲ့ဆိုင်တဲ့အလေးကျင့်တွေအတွက်ပဲ would ကိုသုံးလို့ရတယ်အတိတ်မှာကိုထက်ခါလဲလဲလုပ်ခဲ့တဲ့ action အဲ့ဒါမျိုးကိုပြောချင်တဲ့အခါမျိုးမှာဆိုရင်ဒီ would ကိုသုံးပြီးတော့ပြောလို့ရတယ်နော်ဥပမာ every Saturday I would go to the gym နော်စနေနေ့နေ့တိုင်းငါကဂျင်းကိုသွားမယ်နော်ဆိုတော့စနေနေ့နေ့တိုင်းဂျင်းကိုသွားတာနော် repetitive ထက်ခါလဲလဲကိုလှုပ်လိလှုပ်တာရှိတဲ့အလေးကျင့်တစ်ခုအတိတ်မှာအဲ့ဒါကြောင့် would ကိုသုံးပြီးတော့ပြောတာပေါ့နော်နောက်တစ်ဥပမာတစ်ခုအနေနဲ့ I would play football every weekend okay I would play football every weekend ရက်သက်တစ်ပတ်ပြောတာစနေတနင်္ဂနွေနေ့တိုင်းငါဘောလုံးကစားတယ်နော်အပတ်တိုင်းစနေတနင်္ဂနွေနေ့မှာဘောလုံးကစားတယ်ဆိုတော့အတိတ်မှာကိုထက်ခါတလဲလဲပုံမှန်လုပ်ဖြစ်နေတဲ့အလေးကျင့် okay ဒါမျိုးဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဒီ would ကိုသုံးပြီးတော့ပြောတာသူကအလေးကျင့်တော်မှာသူက action နဲ့ဆိုင်တဲ့အလေးကျင့်မို့လို့ would ကိုသုံးပြီးတော့ပြောတာ okay ဒါက would ကအသုံးဆိုတော့ကျွန်တော်တို့ used to ကို would ကိုကျွန်တော်ခြုံပြီးတော့သူတို့ရဲ့ခြားနာချက်ကိုကြည့်မယ်ဆိုလို့ရှိရင် used to ကို would ကိုကျွန်တော်အတိတ်ကကျွန်တော်ကိုယ့်ရဲ့အလေးကျင့်နဲ့ပတ်သက်ပြီးတော့ပြောဆိုတဲ့နေရာမှာသုံးလို့ရတယ်အဓိကခြားနာတာက used to က action နဲ့ဆိုင်တဲ့အလေးကျင့်ရောကျွန်တော်တို့ state နဲ့ဆိုင်တဲ့အလေးကျင့်တွေပါသုံးလို့ရတယ်ဒါပေမဲ့ would ကကြတော့ action နဲ့ဆိုင်တဲ့အလေးကျင့်တွေပဲတီးတန့်သုံးလို့ရတယ်ဒါသူတို့နှစ်ခုရဲ့ခြားနာတာဖြစ်တယ်ဗောနော်ဆိုတဲ့သဘောကကျွန်တော် action နဲ့ဆိုင်တဲ့အလေးကျင့်ဆိုရင်တော့ used to သုံးလို့ရတယ် would သုံးလို့ရတယ်နှစ်ခုသလုံးက 100% correct okay ဥပမာကျွန်တော်အထက်ကပေးတဲ့ဥပမာလို့ I used to go to school by bus ငါကျောင်းကိုဘတ်စကားဖြင့်သွားလေသွားထရှိတယ်ဒီနေရာမှာ used to မသုံးချင်လို့ would ကိုသုံးလဲမှန်တယ် I would go to school by bus 100% correct အဓိကတော့သူကနည်းနည်းလေးပို့ပြီးတော့ formal ဖြစ်သွားတာပဲရှိတာလုံးဝမှန်တယ်မှားတယ်လို့ပြောလို့မရအောင်เนาะဘာလို့လဲ action နဲ့ဆိုင်တဲ့အလေးကျင့်ကိုပြောတဲ့အခါမျိုးမှာဒီ used to ကိုကျွန်တော် would ကိုသုံးလို့ရတယ်နောက်တစ်ဥပမာတစ်ခုအနေနဲ့ I used to drive to work ငါအလုပ်ကိုကားမောင်းပြီးတော့သွားလေရှိတယ်เนาะအတိတ်မှာကိုအလုပ်ကိုအမြဲတမ်းကားမောင်းပြီးသွားတဲ့ပုံစံမျိုးအဲ့ဒီနေရာမှာ used to မသုံးချင်တော့ would ကိုသုံးရင်ရတယ် I would drive to work ငါအလုပ်ကိုကားမောင်းပြီးတော့သွားတာ okay ဘာလို့လဲ drive ဆိုတာမောင်းတာ action နဲ့ဆိုင်တဲ့အလေးကျင့်ဆိုတော့ used to သုံးလဲမှန်တယ် would ကိုသုံးလဲမှန်တယ်เนาะ 100% correct ဒါပေမဲ့အထက်ကကျွန်တော်ပြခဲ့တဲ့ I used to know a lot of sounds okay ဒါဆိုရင် state နဲ့ဆိုင်တဲ့အလေးကျင့်အဲ့လိုအခါမျိုးမှာကျွန်တော်က used to မသုံးဘဲနဲ့ would ကိုသုံးမယ်ဆိုလို့ရှိရင် I would know a lot of sounds ဒါဆိုရင် 100% wrong လုံးဝမှားတယ်သုံးလို့မရအောင် state နဲ့ပတ်သက်တဲ့အလေးကျင့်နေဆိုလို့ရှိရင်တော့ used to ပဲသုံးလို့ရတယ်เนาะ I used to know a lot of sounds ဒါမှမှန်မယ်နောက်တဲ့ဥပမာတစ်ခုအနေနဲ့ I used to live in England ငါအင်္ဂလန်မှာနေလေးရှိခဲ့တယ်အင်္ဂလန်မှာနေထိုင်ခဲ့တာဒါကဘာလဲ state ပဲနေတာဆိုတော့ action မဟုတ်ဘူး okay ဆိုတော့ဒီနေရာမှာ used to မသုံးဘဲနဲ့ကျွန်တော် would ကိုသုံးကြည့်မယ် I would live in England လုံးဝမှားတယ်သုံးလို့မရဘာလို့လဲ state နဲ့ဆိုင်တဲ့အလေးကျင့် alright ဆိုတော့ used to ပဲသုံးရမယ် would ကိုသုံးလို့မရဆိုတော့ကျွန်တော်တို့ခြုံငုံပြီးတော့ကြည့်မယ်ဆိုလို့ရှိရင် would နဲ့ used to ကိုအတိတ်မှာလုပ်ခဲ့တဲ့အလေးကျင့်နဲ့ပတ်သက်ပြီးတော့ပြောလို့ရတယ်နော်ဒါပေမဲ့လို့ used to ကိုကြတော့ state ကို action ရောဆိုင်တဲ့အလေးကျင့်နဲ့ပတ်သက်ပြီးပြောလို့ရတယ်ဒါပေမဲ့ would ကိုကြတော့ action only ပဲ action နဲ့ဆိုင်တဲ့အလေးကျင့်တွေပဲသုံးလို့ရတယ်သူကနည်းနည်းလေးပို့ပြီးတော့ကျွန်တော်တို့ဒါ used to နဲ့စာလို့ရှိရင်ပို့ပြီး repetitive okay ထက်ခါလဲလဲကိုအတိတ်မှာလုပ်ခဲ့တဲ့ action တွေကျွန်တော်တို့ကသုံးတာဖြစ်တယ်ဒါကသူတို့နှစ်ခုရဲ့အဓိကခြားနာချက်ဖြစ်တယ်ဗောနော် okay ဆိုတော့ဒါကဒီ used to နဲ့ would နဲ့ရဲ့
channel ချက်ကိုကျွန်တော်ကဒီနေ့ဒီဗီဒီယိုမှာ sharing လုပ်ပေးကြတာဖြစ်ပါတယ်မိတ်ဆွေနဲ့ဒီဗီဒီယိုကိုကြည့်ခြင်းအဖြစ် used to နဲ့ would ရဲ့အဓိက channel ချက်ကိုနားလည်သဘောပေါက်မယ်လို့လည်းထင်တယ်ပေါ့နော် okay ဆိုတော့ဒီဗီဒီယိုကဒီလောက်ပါပဲမိတ်ဆွေညီနဲ့ဒီဗီဒီယိုကိုကြိုက်နေတဲ့ဒီဗီဒီယိုကနေပြီးမိတ်ဆွေအင်္ဂလိပ်စာအတွက်အကျိုးကျေးဇူးရတယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ဗီဒီယိုလေးကို like and share လုပ်ခဲ့ပေးပါပြီးအခုလိုမျိုးအင်္ဂလိပ်စာနဲ့ပတ်သက်တဲ့ဘုသူတ္တတွေကိုအမြဲတမ်းလေ့လာနိုင်ဖို့ကျွန်တော်ရဲ့ Smart English YouTube channel ကို subscribe လုပ်ထားပေးပါဗီဒီယိုကိုအဆုံးထိကြည့်ပြီးတော့ကြောက်မလို့အရန်ကိုကျေးဇူးတင်ပါတယ်